Argentina နိုင်ငံအလဲပိုင်းကော်တိုဘာဒေသအနောက်ဘက်ဗီလာကာလိုပတ်စ်မြို့အနီးပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ကလေးကလောင်ကျွမ်းခဲ့တဲ့တော်မီဟာတရပီတရပူဆိုးလာပြီးအောက်တိုဘာ10ရက်နေ့မှာမြို့ဆွန်နေအိမ်တွေကိုပါဝိုင်းပတ်လောင်ကျွမ်းလာလို့မြို့သူမြို့သားတွေအားချင်းပေးလို့ရရေးပေါ်ရှေ့ပြောင်းမှုတွေလုပ်ခဲ့ရပါတယ်။မိစတင်လောင်ကျွမ်းမှုက28နှစ်ရွယ်လူငယ်တဦးနဲ့ပတ်သက်ဆက်နွယ်နေလို့ရဲတပ်ဖွဲ့ကဖမ်းဆီးထားတယ်ဆိုပေမဲ့မြို့တစ်ဖက်ချမ်းမာလေပြင်းတိုက်နေလို့ထိမ့်မရပဲလျင်မြန်စွာလောင်ကျွမ်းနေတဲ့တော်မီကြောင့်မိခုံနေရတဲ့တိုင်းကြီးလို့ဖြစ်လာခဲ့ပါတယ်။ကော်တိုဘာဒေသဗီလာကာလို့စ်ပတ်မြို့ရဲ့အောက်တိုဘာ10ရက်အပူချိန်ဟာမနက်ပိုင်းမှာ32ဒီဂရီဆဲလ်ဆီယပ်ရှိပြီးနေ့အပူချိန်က38ဒီဂရီဆဲလ်ဆီယပ်အထိရှိနေသလိုလေတိုက်နှုန်းကတနအီ22မိုင်အထိပြင်းနေလို့တမျိုးလုံးပေးလို့ရပြင်းနေကြရပြီးအောက်တိုဘာ17ရက်အစောပိုင်းမှာမြို့ဆွန်အိမ်တွေကိုစတင်မိလောင်ကျွမ်းနေပြီလို့သိရပါတယ်။အော်တိုဘာ9ရက်နဲ့10ရက်မှာမိလောင်ကျွမ်းမှုကြောင့်ဒေသခံတွေဟာရေကူးကန်တွေတဲကရေတွေကိုပဝင်းကျင်ဆူထိုင်းစေဖို့ပတ်ပြန်းနေကြပေမဲ့ဂျူဒုတပ်ပုံတွေရာနေရာများစွာမှာမိလောင်မှုအသစ်တွေကိုမြင်နေရလို့အနေရရှိတဲ့အနေထားရောက်လာခဲ့ပါတယ်။